မြန်မာနိုင်ငံကနေခွဲမထွက်ဘူးဆိုပြီး MNDA ကထုတ်ပြန်လာပါတယ် MNDA ဒီနဲ့မြန်မာနိုင်ငံကနေခွဲထွက်မှာမဟုတ်ဘူးစက်တင်ဘာ16ရက်နေ့ဆိုတဲ့သဘောထားကြေညာချက်ထုတ်ပြန်လိုက်ကြောင်းသိရပါတယ်ထုတ်ပြန်ချက်မှာနိုင်ငံတော်ကခွဲထွက်မှာမဟုတ်တဲ့ပြင်နိုင်ငံတော်အာဏာကိုလွတ်ယူတာလွတ်လပ်ရယူပြီးနိုင်ငံတော်အသစ်ထူထောင်တာမျိုးလုပ်မှာမဟုတ်ဘူးလို့လည်းပါရှိပါတယ်MNDA ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးနောက်ကမှတရုတ်ပြည်ဟာကြီးကြီးမားမားရှိနေတယ်လို့နိုင်ငံရေးလိလာသုံးသပ်သူတွေကပြောပါလေ။ရှမ်းပြည်မြောက်ပိုင်းမှာမြောက်ပိုင်းမှာအမေစတင်ခဲ့တဲ့10276စစ်စင်ပထမပိုင်းနဲ့ဒုတိယပိုင်းတွေမှာ MNDA နဲ့တိုင်းစစ်ထမ်းလာတို့အခြေစိုက်တဲ့လာရှုအပါဝင်မြို့ကူးမြို့ကိုထိန်းချုပ်ထားပါလေ။အုတ်ချုပ်ရေးနယ်ပြန်လည်ချုံရေးစတင်နေပြီဖြစ်ပါလေ။ MNDA ကမြောက်ပိုင်းမှာအမေတက်တဲ့အနေနဲ့အကောင်းဆုံးအရာစုဖွဲ့မှုအနေထားကိုရှိနေပြီးအဲ့ဒီတော့ကမန္တလေးပြည်ဝင်ဝင်တော်မှာချင်းချောင်းမျိုးတွေရှိနိုင်တယ်ဆိုပြီးတော့သတင်းတွေထွက်နေပါတယ်။ဒါပေမဲ့အဲ့ဒီနောက်ပိုင်းမှာ MNDA ကသူတို့ရဲ့ထိုးစစ်ကိုရပ်တန့်လိုက်ပါတယ်။နောက်ပြီးတော့သူတို့ချာချာပြီးခဲ့တဲ့ရပိုင်းကစထုတ်ခဲ့ပြီးမန္တလေးနဲ့ပြည်ဝင်ဝင်ကိုချင်းချောင်းမှာမဟုတ်ကြောင်းဒါအပြင် NUG နဲ့လည်းမပူးပေါင်းထားဘူးဆိုပြီးတော့ MNDA ကထုတ်ပြန်ပါတယ်။ MNDA ရဲ့ထုတ်ပြန်မှုနောက်မှာတရုတ်ကဘယ်လိုမျိုးအကွက်တွေရွှေ့နေတာလဲတရုတ်ရဲ့ဖိအားဘယ်လောက်ကြီးမားလဲဆိုတာဘယ်သူမှမသိနိုင်ကြောင်းနိုင်ငံရေးလိလာသူတွေကပြောပါတယ် MNDA ကထုတ်ပြန်မယ်ကြံမြောက်ပိုင်းမှာအမေဖွဲ့ဖို့ဖြစ်တဲ့ TNLA ကတော့လက်ရှိချိန်ထိတော့ထုတ်ပြန်ကြေညာချက်မရှိသေးပါဘူး MNDA နဲ့ TNLA ကပြီးခဲ့တဲ့လပိုင်းတွေကဆိုရင်တရုတ်ရဲ့ဂျာဝင်စစ်ဆင်မှုနဲ့အပြစ်ခတ်ရစင်မှုတွေရှိခဲ့ပါတယ်အခုနောက်ပိုင်းမှာ MNDA ဘက်ကစစ်ကိုရနာချင်တဲ့ပုံစံဖြစ်လာတာပါဒါအပြင်အလူကြီးလောက်ကဗီဒီယိုတစ်ခုအနေနဲ့လည်းပြီးပေါင်းခြင်းမရှိဘူးလို့ဆိုပေမဲ့ MNDA ရဲ့ရှမ်းမြောက်တိုက်ပွဲတွေအတွင်းမှာဒီ MDYPD ရဲ့တခြားဒေသခံ PD ရဲ့အင်အားစုဖွဲ့တွေဝေရောက်တိုက်ခိုက်မှုတွေရှိတာတော့အမှန်တရားပဲဖြစ်ပါတယ်။ PDF ဖွဲ့ဝင်တွေက MNDA ထက်ဆန်တော့ TNLA နဲ့ပုံမှန်နေဆက်တဲ့အခြေအနေမှာရှိပါတယ်။ MNDA ရဲ့ထုတ်ပြန်ချက်နောက်မှာတော့ဘယ်လိုမျိုးပြောင်းလဲလာမလဲဆိုတာနဲ့ပတ်သက်ပြီးအလူကြီးကလည်းဘာမှထုတ်ပြန်ပြောဆိုခြင်းမရှိသေးပါဘူး။နောက်ထပ်သင်ပို့ပြောချင်ပါလိမ့်မန္တလေးနဲ့အနီးဆုံးနေရာမှာတိုက်ပွဲဖြစ်တဲ့ကြားနေရာလဲဆိုပြီးဒေသခံတွေကပြောပါလိမ့်လက်နက်ကြီးဖြစ်ခဲ့တဲ့ကြားနေရာလဲဆိုပါလေတိုက်လို့ရနေလဲမကြောက်ခဏဆိုတော့အတက်စင်းလောက်တာတွေ့ရကြောင်းပြောပါလိမ့်ဒီနေ့လက်နက်6နိုင်ဝင်ကျင်ကစပြီးမန္တလေးမြို့ပေါ်မှာလက်နက်ကြီးနဲ့ပစ်ကိုပေးနေတဲ့ကြားရကြောင်းတိုက်လို့ရနေလဲမကြောက်ခဏဆိုတော့အတက်စင်းလောက်တဲ့ကြားရကြောင်းမန္တလေးဝန်ထင်က 30B ဆိုတဲ့ခြေရွာနေမှာထိတွေ့တိုက်ပွဲဖြစ်နေပြီး PDF စစ်ကြောင်းတွေတက်လာတယ်ဆိုတဲ့သတင်းရတက်ကလေးရင်ပြုတ်ကိုလက်လက်ကြီးပြုတ်ကိုတွေနဲ့အပြင်းထန်တိုက်ခိုက်နေတယ်လို့ဆိုပါတယ် 30B ခြေရွာပေါ်မှာတက်တဲ့ PDF တွေကြာတိုက်ပွဲဖြစ်တယ်လို့သိရပါတယ် PDF တွေအများကြီးရောင်းနေလို့ဖြစ်တယ်လို့လည်းသိရပါတယ် 30B ခြေရွာကတော့မန္တလေးရဲ့အရန်ကိုနေတဲ့အနေထားမှာရှိတယ်လို့သိရပါတယ်တယ်နေကြည့်ပြခတဲ့နေကိုမန္တလေးတမျိုးလုံးကြားနေရပြီတက်လီရင်တန်တွေလည်းမကြခဏကြားရပါတယ်မြို့ကန်တွေကတော့လက်ကြည့်ပြခတဲ့ကြောင့်ဒီနေ့နဲ့နဲ့အစောပိုင်းကစပြီးတော့သတိနဲ့စောင့်ကြည့်နေမှုလည်းရှိတယ်လို့သိရပါတယ်တချို့နေရာတွေမှာဆိုရင်ဈေးဆိုင်ခန်းတွေတော့မခွင့်ပေးနဲ့အခြေအနေကိုစောင့်ကြည့်တဲ့အနေထားရှိတယ်လို့သိရပါတယ်နောက်ထပ်သတင်းတော့ပြောချင်ပါတယ်ရန်ကုန်မှာငမိုးရေချောင်းက 2KDA တပီးမြို့နယ်တချို့ရေဝင်ရောက်မှုတွေဖြစ်နေပါတယ်ရန်ကုန်မှာစက်တင်ဘာ20မနက်ပိုင်းက 2KDA ကြောင့်အမွေးချောင်းရင်းမြင့်တက်လာလို့အဲ့ဒီချောင်းနီးနားကမြို့နယ်တို့မှာရေဝင်ရောက်မှုတွေဖြစ်နေပါတယ်။တကူမြို့အရှိပိုင်းမြောက်ပိုင်းစိတ်ကံမြောက်ကလာတင်ကန်းကျောင်းတာမွေပါကေတာတော့ပေါ့အစရှိတဲ့မြို့နယ်တွေမှာရေဝင်ရောက်ခဲ့ပြီးတချို့နေရာတွေမှာရေနှစ်ပေခန့်ထိမြင့်တက်ခဲ့တယ်လို့သိရပါတယ်။စံပြဘက်မှာတော့ရေကအိမ်ထဲထိဝင်ပါတယ်။ပစ္စည်းတွေတော့ရှူပြောင်းရပါတယ်။တခြားရပ်ကွက်တွေမှာရောပဲအနေပိုင်းနေရာရောက်နေတော့ကိုယ်တည်ထားရတယ်။ရေကတော့အရင်မမြားပါဘူး။အဲ့ဒီအချိန်မိုးမရွာလို့တော့ပါသေးတယ်။မိုးရရင်တော့မလွယ်ဘူးလို့သင်္ကန်းကျုံမျိုးနဲ့စံပြရက်ကွက်မှာနေထိုင်သူတို့ကပြောပါလိမ့်။တကူမျိုးသစ်မြောက်ပိုင်းမျိုးနဲ့မှာလည်းဥပ္ပစာလည်းလျှောက်ပါဘူး။မိုးရချောင်းမှာရှိတဲ့ကြောင့်ကားလက်ပေါ်ထိပါရေတွေရောက်ရှိနေတယ်လို့မိုးရချောင်းနဲ့နေတဲ့အနေပိုင်းရက်ကွက်တချို့မှာလည်းရေဝင်ရောက်မှုဖြစ်ပေါ်ခဲ့ပါလိမ့်။ရောက်တော့ကတော့ရေကအရင်ကြီးမတက်ဘူးရေပုံမှန်တိုးနေကြတော့ပဲရှိတယ်မနေ့ရှင်းလိုက်တော့မှတော့ရေကတဖြည်းဖြည်းချင်းပြန်ကျသွားတယ်အရင်ကလည်းဒီရေတက်ရင်အခုလိုမျိုးရေတက်တာဖြစ်ဘူးလေမနေ့ကရေတက်တဲ့အချိန်ကတော့မိုးမရဘူးမိုးမရလို့လည်းရေကအနေချက်လောက်တက်ပြီးပြန်ကျသွားတယ်နေ့နေ့ပိုင်းတစ်ချက်စောင့်ကြည့်ရပါအောင်မယ်မိုးရရင်လည်းတော်တော်မမေမေပါစီနဲ့လို့ပဲဆူတောင်းနေရတယ်လို့ဒေသခံတို့ကပြောပါလိမ့်ဒီရေတက်တာဟာတရက်မှာနှစ်ကြိမ်တက်လို့ရှိတဲ့အတွက်ဒီနေ့ညနေပိုင်းမှာလည်းတစ်ကြိမ်ထက်တဲ့အုံမှာဖြစ်တာကြောင့်ဒေသခံတွေအနေနဲ့မိုးများပါကရေမြင့်တက်မှုကိုစိုးရိမ်နေပြီးနောက်တစ်ပုံမျိုးနဲ့ပါတော့မိုးလည်း3နာရီခွဲဝန်းကျင်ကစလို့
မိုးနဲ့ငယ်တီးထန်စွာရွာသွန်းနေပြီဖြစ်ပါတယ်။ရန်ကုန်မြို့အတွင်းစက်တင်ဘာ19ရက်နေ့မှ23ရက်နေ့ကာလအထိထူးကဲ့တည်ရမြင့်တက်လာတဲ့ကြောင့်မြမစစ်ကံအာဏာပိုင်ကအတိအပြည့်ချက်တွေထုတ်ပြန်ထားပြီးဒီရက်တွေမှာမိုးရွာသွန်းမှုမများရင်တော့ရေကြီးရေလျှံမှုအတွက်စိုးရိမ်စရာမလိုဘူးလို့မိုးလေဝသကပြောပါတယ်။ထူးကဲ့တည်ရမြင့်တက်မှုဟာအခြေခံရေစစ်မြေအထက်အပြင်ပေ20ခန်းမှ21ပေခန်းထိရောက်နိုင်ပြီးရန်ကုန်မြကန်းဤနေထိုင်သူတွေကြိုတင်ပြင်ဆင်နိုင်မှုသတိပေးထုတ်ပြန်ရတာဖြစ်တယ်လို့မြမစိတ်ကံအာနာပိုင်ကဆိုပါတယ်။မိုးတော်သားစောင့်ကြည့်သူတို့ဖြစ်တဲ့ဦးဝင်းကတော့ထူးကဲ့တည်ရမြင့်တက်ခြင်းမှာမိုးရွာသွန်းမှုမများရင်တော့စိုးရိမ်စရာမလိုပဲမိုးရွာသွန်းမှုများမယ်ဆိုရင်တော့ရန်ကုန်မြို့ရှိအမိုးရိပ်ချောင်းပဇွန်တောင်ချောင်းတို့ရှိများလာနိုင်လို့မြချောင်းတွေအနည်းကအနည်းမရက်ွက်တွေမှာကြိုတင်သတိပြုနေထိုင်ကြဖို့လိုအပ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့မုံတိုင်းစိုးလစ်ကပြည့်ပြည့်သွားပြီဖြစ်ပေမဲ့တိုင်းနဲ့ပြည်နယ်နဲ့မုံတိုင်းအကျဉ်းချံတင်တဲ့တဲ့ကြောင့်မိုးများပြားရွာသွန်းနိုင်ခြေရှိတယ်လို့သိရပါတယ်။ထိုင်းနိုင်ငံရှေ့မြောက်ဘက်ကိုဝင်ရောက်ခဲ့တဲ့ပူပိုင်းမုံတိုင်းငယ်စိုးလစ်ဟာကုန်းတွင်းပိုင်းလေပြင်းနဲ့ရုံဝဖြစ်အာရုံပြည့်ပြည့်သွားပြီဖြစ်ပါတယ်။အဆိုပါကုန်းတွင်းပိုင်းမုံတိုင်းရဲ့တက်ရောက်မှုကြောင့်မုံတုံလေပြင်းနဲ့မြောင်တန်းအကောင်းလာစေပြီးမြန်မာနိုင်ငံအတွင်းမိုးဆက်လက်ရွာသွန်းနိုင်ပါတယ်။စက်တင်ဘာ21ရက်နေ့ကရခိုင်ချင်းပြည်နယ်တောင်ပိုင်းကရင်ကယားမကွေစကိုင်းမန္တလေးပဲခူးတနင်္သာရီတိုင်းတို့မှာနေရာဆိတ်ဆိတ်မှာနေရာကျကျဘိုးထစ်ချုံရွာနိုင်တယ်လို့ထုတ်ပြန်ထားပါတယ်စက်တင်ဘာ22ရက်နေ့မှာကချင်ချင်းရှမ်းကရင်ကယားမွန်ပြည်နယ်စကိုင်းထက်ပိုင်းမန္တလေးပဲခူးရန်ကုန်ဧရာဝတီတို့မှာနေရာနှံ့ပြားမိုးရွာသွန်းနိုင်ပါတယ်ရှမ်းပြည်နယ်တောင်ပိုင်းကချင်ပြည်နယ်အလဲပိုင်းနဲ့တောင်ပိုင်းမကွေတိုင်းအောက်ပိုင်းမန္တလေးတိုင်းနဲ့ပဲခူးတိုင်းမှာနေရာကွက်မိုးကြီးမှုတွေဖြစ်ပေါ်နိုင်ပါတယ်။မုတ်ပုံလေးပြားလဲမြောင်တန်းအကုန်းနေခြင်းကြောင့်မြန်မာနိုင်ငံနေရာဒေသအတွင်းမြန်မာမိုးသီးထန်စွာရွာသွန်းခြင်း၊မြေနေပိုင်းဒေသတွေမှာရေတွန်းမှုခြင်းနဲ့တောင်ကုန်းတောင်တန်းအရက်တွေမှာမြေပြူခြင်းတွေဖြစ်ပေါ်နိုင်လို့ဒေသခံတွေမိုးရွာသွန်းမှုနဲ့ရေကြီးရေလျှံနိုင်မှုအခြေအကိုသတိပြုနေထိုင်ကြပါဆိုပြီးအိုစလာကသတိပေးထားပါတယ်။ကယားပြည်နယ်လွယ်ကော်မှာတော့ရေဆက်တက်ကရပ်ွက်တွေမြုံနေတယ်လို့သိရပါတယ်။ကယားပြည်နယ်လိုက်ကော်မှာဘလူးချောင်းရေဆက်လက်မြင့်တက်နေစေဖြစ်ပြီးရက်ွက်နဲ့ကြေးရွာတွေရေနစ်မြုံနေပါလေ။လိုက်ကော်မှာဘလူးချောင်းရေတက်ခြင်းကြောင့်ရက်ွက်နဲ့ကြေးရွာတွေဟာစက်တင်ဘာ19ရက်နေ့မှာစတင်ကရေတက်လာခြင်းဖြစ်ပါတယ်။ရေအားဆက်တက်နေတော့ပဲဗျဘလူးချောင်းနဲ့တောင်ကျရေတွေပါတက်တာပါ။ဒေသခံတွေကတော့ကုန်းမြစ်ပိုင်းနဲ့လွတ်တဲ့အိမ်တွေနဲ့ဖုံးချောင်းတွေပါတက်နေရတယ်လို့ဒေသခံတူကပြောပါတယ်။လက်ရှိလိုက်ကော်မြို့ရှိနမ်ကော့ချီကဲအဆက်ဒေါ်နိုကူပုံပြဖျက်ဖြူဖောင်းတော်ဖျန်နီမင်းစုကွက်တဲ့အစရှိတဲ့ရက်ွက်နဲ့ကြေးရွာတွေရေမြုပ်ကပြောင်းရွှေ့နေရပါတယ်။လိုက်ကော်မျိုးကိုဝင်ရောက်လာတဲ့မြေတွေဟာရှမ်းပြည်တောင်ပိုင်းညောင်ရှုံမျိုးနဲ့အင်းလေးဒေသကမြေတွေဖြစ်တယ်လို့သိရပါတယ်။အင်းလေးဒေသမှာလည်းရေမကျသေးတဲ့အခြေအနေမှာရှိပါတယ်။ရေမကျသေးတဲ့အင်းလေးဒေသအင်းတိမ်ကောင်မှာဆိုရင်ကူညီတွေလိုအပ်နေတယ်လို့သိရပါတယ်။အင်းတိမ်ကောင်မှာဆိုရင်ရေကြီးရှင်လိုမြေပြူချောင်းဟုတ်ကြောင်းရွာတံတားနဲ့ကားလမ်းတွေပျက်စီးပြီးဒေသခံတွေကူညီလိုအပ်နေပါတယ်။စတေမာဆယ်ရက်နေ့ကစတင်ကရေကြီးရေရှမ်းခြင်းကြောင့်ရေပြိုကျခြင်းများရှိကလူ78ဦးတေပြီးစတေမာ20ရက်နေ့ထိရေမကျသေးကြောင်းသိရပါတယ်။အင်းတိမ်ဆိုတာကကုန်းရေစိုက်ပျိုးရေးရွာပါ။အင်းတိမ်ချောင်းပဲရှိတယ်။အခုအင်းတိမ်တစ်ခုလုံးရေပြင်းပဲ။အင်းတိမ်ကရေလန်းသွားလို့မရတော့ဘူး။ခေါင်းတိုင်လမ်းရေကျော်နေလို့ကားလမ်းကမရဘူး။ရေလန်းကရေရန်ကျန်တယ်။လေရန်တိုက်လို့အောင်ပန်းလမ်းတစ်ခုပဲရပါတယ်။အဓိကတော့ရေနဲ့စားစရာဆံမဲလို့ရဲ့လို့ဒေသခံတို့ကပြောပါတယ်။ကိုမီပေးသူတွေကအောင်မန်းလန်းကဝင်ပြီးလန်းခီကျန်ကဂိတ်တွေကိုဖျားတဲ့အပြင်တောင်တွေကိုပတ်မောင်းရတယ်လို့သိရပါတယ်။လူရှင်လိုအပ်နေတဲ့အင်းတိမ်ရွာဒီမှာစစ်ချုပ်စခန်းလေးရှိတဲ့အတွက်ကြောင့်ခက်ခဲမြောက်များနဲ့ရှင်ဆိုင်နေရတဲ့အခြေအနေမှာရှိတယ်လို့သိရပါတယ်။ရေကြီးရေရှမ်းမှုဖြစ်ခဲ့တဲ့ကလုံးကတော့လုံးဝရှင်ယူဖို့တော့အထူးလိုအပ်နေတဲ့အခြေအနေမှာရှိပါတယ်။ရာဂီနောက်ဆက်တွဲမုတ်တော်မူမူရာသွန်းမှုကြောင့်ရေကြီးမြေပြိုဖြစ်ခဲ့ရတဲ့ရှမ်းပြည်တောင်ပိုင်းကလောမှာရေပြန့်ကျပြီးရှုံ့နှုံနှုံးရှင်းလင်းဖို့လူရင်းအောင်ဝင်အားလိုအပ်နေပါတယ်။ကလောမှာကလုံးတွေကအနည်းဆုံး4ပေအထက်ပဲတော်ရှင်းရတယ်လူမနိုင်ဘူး။အေဒင်ရှင်းမဲ့သူအနည်းဆုံးလူ10ရောက်တဲ့အချိန်3ရက်လောက်ကြာတယ်လို့ပြန်လည်ထူထောင်ရေးလုပ်ငန်းမှာကူညီနေသူတွေကပြောပါတယ်။ဒီလိုရှုံ့နှုံမြေတွေကိုစေးကြောရမှာရေလိုအပ်ပြီးလက်ရှိမှာတောင်ပေါ်မြို့ဖြစ်တဲ့အတွက်ရေခက်ခဲလည်းဖြစ်နေပါတယ်။အမျိုးလုံးမှာရေကားလေးစီပဲရှိတယ်လေလက်တောင်မလဲဘူးရေကားလည်းအဲ့ဒီလိုစီဖို့ဝယ်နေရတယ်လူအောင်ငွေအရဆို10သိန်းလောက်ပုံနဲ့တချို့ဆိုရင်လို့ပြောပါတယ်ရှုံ့လို့မျိုးလုံးမြေတွေရှင်းနေဖို့လူရင်းအားဆယ်ရည်အင်အားလည်းလိုအပ်နေပြီးအသင်းဖွဲ့တွေကပူးပေါင်းဆောင်ရွက်နေပါတယ်လက်ရှိကျန်းမာရေးနေ့ရရှိထားတဲ့စီးရင်တွေအရတနင်္ဂနွေသေဆုံးမှုက300ကျော်ရှိပြီး89ယောက်ပျောက်ဆုံးနေတယ်လို့နာဆာကကထုတ်ပြန်ထားပါတယ်ဒ
ီကလောလုံးကရေရောတောင်ကြားရေဒီကကြတာပေါ့တောင်ကြားရေကြတာကအစိုးရသောအခြေအနေကိုဆက်ရောက်စေခဲ့တယ်လို့ပြောပါတယ်အင်းစိန်ထောင်ကတည်တံကြောက်ခံနေရသော9ယောက်ကိုဂျူးပြီးကွပ်မြတ်မယ်ဆိုတဲ့တင်းနေထပ်ပေါ်နေပါတယ်ရန်ကုန်မြို့အင်းစိန်ကျင်းတောင်အတွင်းကတည်တံကြောက်ခံရသော9ယောက်ကိုလာမယ့်7မှ24မှာဂျူးပြီးကွပ်မြတ်ဖို့အစီအစဉ်နေတယ်လို့တင်းနေထွက်နေပါတယ်လွန်ခဲ့တဲ့2021မှာရန်ကုန်မြို့ပယ်ထားပေါ်မှာဖြစ်ခဲ့တဲ့ပြစ်ခတ်မှုဖြစ်စဉ်မှာပါဝင်ပတ်သက်တဲ့ဆိုပြီးတော့ဖမ်းဆီးခံထားတဲ့ကိုကောင်းပြည်စုံကိုကျော်ဝင်းစိုးကိုဆန်းလင်းမောင်ကိုစီအောင်ဖြိုးနဲ့မတ်မြတ်ဖြိုးကွန်းတို့၅ယောက်ကိုကျူးပေးကွပ်မြတ်မှာဖြစ်တယ်လို့ထွက်ပေါ်နေတယ်လို့သတင်းတွေအရသိရပါတယ်။အင်းစိန်အချင်းထောင်ထဲမှာကျိုးစိန်ကိုတန်ရှင်းလို့တာကတော်ပွဲထိုးနေတာနဲ့လုံနေကြတာဆိုတာတော့သိရပါတယ်ကြားတာတော့ကျိုးပိတ်ခံမဲ့သူကကြားလေးမတက်စုစုပေါင်း9ယောက်လို့ကြားပါတယ်။သူတို့ကလည်းလက်ရှိကျိုးတိုက်ထဲမှာပါ။နောက်တစ်ခုကြားတာက9ယောက်လို့လည်းပြောကြပါတယ်။အမျိုးသား9ဦးမျိုးသမီး2ဦးဆိုပြီးလည်းပြောကြတယ်။အသိတော့မသိကြသေးပါဘူး။တီပြူဖို့ကတော့ကြိုးစားတော့မှဒါပေမဲ့ကျိုးစင်တန်ရှင်လို့ကတော့ပွဲပေးရင်ဆိုတော့ဖြစ်လာနိုင်ခြေကစဉ်းစားစရာတော့ရှိပါတယ်လို့ကျင်းတော်အတိုင်းဝိုင်းနဲ့နေဆက်သူတို့ကပြောပါလိမ့်တေတန်ကြခံရသူ9ယောက်ကိုကျိုးပြီးကွပ်မြတ်မယ်ဆိုတဲ့တင်းနေဟာပြီးခဲ့တဲ့၄ရက်လောက်ခဲကလူမှုကွန်ရက်ပေါ်မှာကြည်ကြဲပြင်းပြင်းထွက်ပေါ်နေတာဖြစ်ပြီးဒီတင်းနေထွက်ပေါ်လာပြီးနောက်မှာတော့လူခွင့်ရဆိုင်ရာအာဆီယံဥတော်အမတ်များအဖွဲ့ကတေတန်အမိန့်ချမှတ်ခံထားတဲ့သူတို့ကိုပြစ်ဒဏ်ကနေရုပ်သိမ်းပြီးအမြန်ဆုံးပြန်လွတ်ပေးဖို့စနစ်မှာ19ရက်နေ့ရက်စွဲနဲ့ကြီးညာချက်စွာထုတ်ပြန်တောင်းဆိုထားပါလိမ့်နောက်အပြင် APIH ဥက္ကဋ္ဌကတော့သူတို့ကိုလွတ်ပေးဖို့ဖြင့်ဖန်စီထားစဉ်ကာလတွေမှာရှိနေတဲ့လက်တွေ့ခွင့်ပြုဖို့ကျမ်းမာရေးဆောင်ရှားမှုနဲ့ဦးသားစုနဲ့တွေ့ခွင့်ရမှာပါတပါးနဲ့တောင်းဆိုထားပါတယ်။အာဆီယံလွှတ်တော်အမတ်များ APIH ဘုတ်ခွဲကိုလည်းဖြစ်မလေးရှားပါလီမန်အမတ်လည်းဖြစ်တော့ဝန်ချန်းကတော့နောက်ဆက်တော့အနေနဲ့သဘောထားကွဲလွဲမှုတွေကိုနှိမ်နင်းတာမှာကြီးလေးလက်ပြနဲ့ချမှတ်ပြီးဖိနှိပ်တာကလက်ခံနိုင်မှုမရှိတဲ့အပြင်အဲ့ဒီလိုလုပ်တော့ကိုအပြင်းထန်ဆုံးရှုတ်ချပါတယ်လို့ပြောပါတယ်။ဒီတည်တံကြောက်ခံနေရသူတွေကိုအကျန့်ဖတ်ဥပဒေလက်နက်ဥပဒေနဲ့တရားစွဲဆိုခဲ့တာဖြစ်ပြီးမတင်မချင်းကြိုးပေးတမျက်ဖို့လိုင်းမြင့်တရားကအမိန့်ချခဲ့တာလို့သိရပါတယ်ကိုချင်းမီကိုစီရတော့ကိုလှမျိုးနဲ့ကိုအောင်သူရဆောင်တို့ကိုအဲ့ဒီအင်းစိန်တော်မှာပဲကြိုးပေးပြီးနှစ်နှစ်နဲ့တလားကြာမှာခုလိုနောက်ထပ်9ယောက်ကိုကြိုးပေးကွပ်မြင့်မယ်ဆိုတဲ့တင်းနဲ့ထွက်ပေါ်လာပြီးတော့အတည်ပြုနိုင်ခြင်းတော့မရှိသေးပါဘူးမြန်မာနိုင်ငံမှာတည်တံစီရင်ချက်ကိုကြိုးမိန့်ပေးတာ1989မတ်လကနောက်ဆုံးဖြစ်တယ်လို့သိရပါတယ်ကိုကြည်မီနဲ့ကိုဖြိုးစရာတော်တို့ဟာနှစ်ပေါင်း30ကျော်နဲ့ပထမဆုံးအချိန်ကြိုးပေးစီရင်ခံရတာဖြစ်ပါလိမ့်။ပြည်ပခြေဆိုင်နိုင်ငံရေးကျင်းသားများအကူအညီဆောင်ရွက်တဲ့ ABB ရဲ့ထုတ်ပြန်ချက်မှာတော့နိုင်ငံရေးပြောင်းလဲဖြစ်ပြီးချိန်ကနေ2024စတေမာတီလူရော200နီးပါးကိုတည်တံချခဲ့တယ်လို့တော့ဖော်ပြထားပါလိမ့်။ဒါပေမဲ့နာဆာကတော့ဒီစီးလေဟာခြေကားထားတဲ့စီးလေသာဖြစ်တယ်လို့ပြန်လဲတုံ့ပြန်ထားပါလိမ့်။နောက်ထပ်သတင်းမျိုးပြောချင်ပါလိမ့်။မြန်မာနိုင်ငံတော်မှာရေပီးတင့်သူပေါင်း8,000ကျော်ရှိတယ်လို့ကုလကထုတ်ပြန်ပါတယ်လူ300ကျော်သေဆုံးပြီးဒဏ်ရာသူ100နီးပါးရှိပါတယ်မြန်မာနိုင်ငံတော်ရဲ့ရေကြီးမှုကြောင့်ရေပီးတင့်ပြည်သူ8,000ကျော်ရှိသွားပြီလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယောဂ UNOCHA ကစတင်မှာ20ရက်စွဲနဲ့ထုတ်ပြန်ပါတယ်လက်ရှိချိန်ထိသေဆုံးသူ300ကျော်ရှိနေပြီးဒဏ်ရာသူ100နီးပါးရှိနေပြီလို့မြေပြင်သတင်းချက်လက်တွေအရသိရပါတယ်အဲ့ဒီတည်းမှာမန္တလေးတိုင်းကရေပင်းတဲ့ခြေရွာ15ရွာကလူ230ကျော်တေဆုံးပြီးလူ90ကျော်ဂျမဲတဲ့ဆင်းရဲကြီးမှာဆေးကုသခဲ့ရတယ်အဲ့ဒီ UNO ချာကပြောပါတယ်ရှမ်းပြည်တော်မှာကမြို့နယ်26မြို့နယ်မှာရေကြီးမြေပြိုခဲ့တာကြောင့်တေဆုံးသူအနည်းဆုံးလူ88ဦးရှိပြီး48ဦးဆေးကုသခဲ့ရပါတယ်နိုင်ငံတော်ရဲ့ရေကြီးမြေပြိုမှုကြောင့်တေဆုံးသူ226ဦးပျောက်ဆုံးသူ89ဦးရေစည်းနဲ့မြောပသူ12ဦးဒဏ်ရာသူ48ဦးရှိတယ်လို့နာဆာကတော့ထုတ်ပြန်ထားတာဖြစ်ပါတယ်နောက်ထပ်သတင်းဘုတ်ကိုပြောချင်ပါတယ်တက်နဲ့တိုက်ပွဲပြန်ဖြစ်တဲ့ကိစ္စကို RCSS ကခုလိုပြောတယ်လို့သိရပါတယ်ရှမ်းပြည်ရှေ့ပိုင်းမိုင်းပြင်းမြို့နယ်ကရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီ RCSS SS scan ကိုတက်ကဝင်ရောက်တိုက်ခတ်ခဲ့တယ်လို့ RCSS ကပြောပါတယ်တက်နဲ့ပြည်သူစစ်အင်အားပေါင်း100ကျော်လာပြီးတော့မိုင်းပြင်းထောင်ဘက်ဝန်နာရွာနာကိုထိုးစစ်ဆင်လာခဲ့တယ်လို့ RCSS ကပြောပါတယ်တိုက်ပွဲတွေဆက်ပြီးပြင်းထန်မလားဆိုတော့တပ်ပေါ်မှာပဲမူတည်တယ်ပြောပါတယ်အခုကထိုးစစ်ဆင်လာတော့ကျွန်တော်တို့ကခုခံကာကွယ်ရပါတယ်အဲ့ဒီလိုမျိုးဆက်ပြင်းတော့တိုက်ပွဲကကျယ်လာမယ်လို့ပြောပါတယ်စက်တင်ဘာ19ရက်နေ့နေ့လယ်ပိုင်းကတနအီလောက်ညီပါတိုက်ပွဲဖြစ်ခဲ့ပါတယ်နှစ်ဖက်ထိခိုက်အကြောင်းဆုံးမှုတွေရှိခဲ့တယ်လို့သိရပါတယ်လက်ရှိအချိန် RCSS ကလည်းတပ်ဖွဲ့ဝင်အင်အားတိုးမြင့်ထားပြီးတော့ဒီလိုတပ်ဘက်ကနေပြီးတော့ထိုးစစ်ဆင်လာရင်ခုခံကာကွယ်သွားမယ်လို့ပြောပါတယ် RCSS ဥက္ကဋ္ဌပိုဂျိုကြီးရွတ်စင်ဟာ
ပေါ်သူကြီးမရောက်နိုင်တဲ့နေပြည်တော်မှာမကြာခဏတွေ့ဆုံနေတာဖြစ်ပါတယ်အခုဖြစ်ပေါ်ခဲ့တဲ့တိုက်ပွဲနှစ်ပတ်သက်ပြီးပေါ်သူကြီးရဲ့စစ်ကပစုံတရာမှတ်ချက်ပေးခြင်းမရှိသေးပါဘူးပြီးခဲ့တဲ့ဩဂုတ်လကနေပြည်တော်မှာလုပ်တဲ့ငြိမ်းချမ်းဆန္ဒပွဲကိုအာစီအက်ဆက်ဖွဲ့ကမတက်ရောက်ပဲကျန်တဲ့ကိုယ်စားလှယ်တွေပဲတက်ရောက်ခဲ့တာလို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်
နယ်တောင်ပိုင်းရခိုင်ပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်မော်ပြည်နယ်ပါဝင်တိုင်းနယ်ပြည်နယ်စနစ်ခုမှာလာမယ့်တရင်ဘတ်တွင်မိုးဆက်ရွာမယ်လို့မိုးစရကစက်တင်ဘာ27ရက်နေ့ပိုင်းကထုတ်ပြန်ပါတယ်။ပြီးတော့ပဲခူးရုံကိုအင်အော်ဒီကျင်းနှင်းသားရည်နဲ့ရှမ်းပြည်တောင်ပိုင်းရခိုင်ကရင်နဲ့မော်ပြည်နယ်တို့မှာ9ရက်ကနေ9ရက်ထိမိုးရွာမယ်လို့ဆိုပါတယ်။စကိုင်းမန္တလေးမကွေးကချင်ရှမ်းမြောင်းနဲ့အရှေ့ပိုင်းအပဝင်ချင်းပြည်နယ်နဲ့ကယားပြည်နယ်တွေမှာမိုးရွာရက်က4ရက်ကနေ6ရက်ထိရှိနိုင်ပါတယ်။စစ်တောင်းမြေဟာတောင်ငူနဲ့မထောင်မြို့တွေအစိုးရမှထပ်မဆက်ရှိနေပါတယ်။လာမယ့်သတင်းပတ်တွင်ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်မှာလေပြင်းနဲ့ရေဝန်တကြိမ်ဖြစ်ပေါ်နိုင်ပြီးပုံမှန်အင်အားကောင်းတဲ့မုန်တိုင်းရဲ့အဆင့်ချေဖြစ်နိုင်တယ်လို့မိုးစလားကခန့်မှန်းထားပါတယ်။လက်ရှိချိန်ဒီမြန်မာနိုင်ငံတော်ကရေကြီးမြေပြုံမှုတွေကြောင့်ပြည်သူ8,000ကျော်ဒုက္ခရောက်နေတယ်လို့သိရပါတယ်။တောင်ငူကအုတ်တင်းမြေနဲ့ရေပြင်းတဲ့ဝါဒီဆိုတဲ့ရွာမှာစက်တင်ဘာ20ရက်နေ့ကစပြီးလူ15ဦးဝါပြောင်းဝါပြောင်းရှောင်းရောကဖြစ်နေတယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းပို့ပြောချင်ပါတယ်။စစ်သုံးစီဒီတန်းစီပြောင်းဝင်နေရပြီးစီစည်းလဲတက်နေတယ်လို့သိရပါတယ်။ရန်ကုန်မြို့မှာစနေမှာ27နဲ့20ရက်နေ့က73စီရဖို့တန်းစီဆောင်ဆိုင်ရတာတွေပြန်ရှိလာတယ်လို့မြင့်မြင့်ကိုတွေ့တွေ့ရှိသူတွေကပြောပါတယ်။73စီရဖို့ဆောင်ဆိုင်ရတာရှိသလိုဈေးနှုန်းတက်ပြီးစီပမာဏအကန့်အသတ်နဲ့ထည့်ရတာမျိုးလည်းရှိပါတယ်။ဒီနေ့မနက်ပိုင်းရန်ကုန်မြို့က73စီအယောင်ဆန်တွေမှာ92တလီတာ3060 95တလီတာ3215ချက်ပရီမီယံတလီတာ3235ချက်ဖြစ်လာပါတယ်။ကဘာကြီးပြလန်းဘော်ကကံပေါ်ပေးမှရှိတဲ့ new day ဆိုင်ကဒီမနက်ဆိုရင်အင်းအားလိုက်ပြီးပွားနေရပါလေကားလန်းတော်ရှိပါလေ92-95မရတဲ့ဆိုင်တွေလည်းရှိတယ်တချို့ကဒီဆယ်ပဲရပါလေမျိုးတို့က match terminal မှာဆိုရင်မနေ့က92-95မရဘူးလို့ရန်ကုန်မြို့ခံစီဝဲယူသူတို့ကပြောပါလေရန်ကုန်နဲ့မန္တလေးမြို့ကြီးတွေပေါ်ဝင်မြို့ကြီးတွေမှာမကြခဏဆိုတော့73စီတန်းစီခွဲယူရတဲ့အခြေအနေဖြစ်ပေါ်နေတယ်လို့သိရပါလေနောက်ထပ်သတင်းပုတ်ကိုလည်းပြောချင်ပါလေထိုင်းလူမျိုးတွေကလွှဲရင်တခြားလူမျိုးတွေလမ်းပြီးဈေးရောက်ခွင့်မရှိဘူးဆိုပြီးဘန်ကောက်မြို့တော်ကထုတ်ပြန်လိုက်ပါတယ်။အထူးသဖြင့်ထိုင်းရောက်မြန်မာလူမျိုးတွေကိုအဓိကထားထုတ်ပြန်လိုက်တာဖြစ်ပါတယ်။ဈေးရောက်မှာလည်းထိုင်းလူမျိုးတွေသာထိုင်းနိုင်ငံဘန်ကောက်လမ်းပြီးမှာဈေးရောက်ခွင့်ပြုမယ်လို့ဘန်ကောက်မြို့တော်ကထုတ်ပြန်ကြောင်းဘန်ကောက်ပို့စ်တင်ရသိရပါတယ်။ဘန်ကောက်မြို့တော်ရဲ့စီးရင်သမတ်မှုမှာလမ်းပြီးဈေးရောက်သူတွေဟာဒီပရွှေပြောင်းလူသမားတွေကိုလည်းခံရခွင့်မရှိဘူးလို့တားမြစ်ထားပါတယ်။လမ်းပြီးရောက်ဝယ်လို့သူတွေဟာထိုင်းနိုင်ငံသားဖြစ်ရမည်ထိုင်းစိုးရကပေးထားသည့်လူမှုခွင့်လွှင့်ကရှိရမည်ထိုင်းစိုးရကဝယ်ယူခွင့်ပြုထားတဲ့အင်အားအတွက်အရေးကြပေးချင်နေသူသာဖြစ်ရမည်ထိုင်းလူမှုခွင့်ပြုရေးနဲ့လူမှုနယ်စပ်ဝန်ကြီးဌာနအကူအညီရယူနေသူဖြစ်ရမယ်လို့စည်းကမ်းချက်၄ချက်သတ်မှတ်ထားပါတယ်လမ်းပြီးရောက်ဝယ်လို့သူဟာထိုင်းလူမျိုးသားဖြစ်ရမှာဖြစ်ပြီးအယောင်ကူတူသာခံထားခွင့်ရှိပါတယ်ထိုင်းနိုင်ငံမှာဆောက်လုပ်ရေးလုပ်ငန်းခွင်မှာလွတ်လွတ်နေတဲ့နိုင်ငံသားသားလူသမားတွေဟာလည်းလုံခြုံများသာလုပ်ခွင့်ရှိမှာဖြစ်ပြီးအောက်ဆီဂျင်အချောကန်ဂျင်အစားရှိတဲ့အလုပ်တွေကိုလုပ်ခွင့်မရှိဘူးလို့ဖန်းငါခိုင်နိုင်ငံသားသားလုပ်ကင်စီစစ်ခန့်အရေးဌာနကထုတ်ပြန်ပါတယ်ဒီလိုလုပ်ကင်ပါကလို့ပါကလုံချမ်းလုပ်ခွင့်နဲ့အောက်ဆီဂျင်အချောကန်ဂျင်ကိုပါခွင့်ပြုဖို့အလုပ်ကင်နဲ့လုံသမားရှာဖွေရုံမှာထပ်မံလျှောက်ထားရမှာဖြစ်ပါတယ်ထိုင်းနိုင်ငံလိုမြန်မာရှုပြောင်းလုပ်သမားတန်းနဲ့ချေရှင်နေရအဓိကစချက်တွေကအမှန်တကယ်အကောင့်ထဲပေါ်လာရင်တော့မြန်မာရှုပြောင်းလုပ်သမားတိတ်နေချေအခက်အခဲဖြစ်စေမယ်လို့ထိုင်းနိုင်ငံခြေစားပြည်ထောင်စုဖွံ့ဖြိုးရေးဖောင်ဒေးရှင်းကတာဝန်ခံဦးမင်းဦးကပြောပါလေအခုပို့ပြီးတော့အားလုံးကြက်မလာပြီအဲ့ဒါကိုကျွန်တော်တို့ကသတိပြုရမယ်ဥပဒေကရှိထားပြီးသားပါသတိမထားဘူးဆိုရင်တော့လူသမားတွေအနေနဲ့အန်ဒီရဲ့ရှိပါတယ်ဒီအချိန်မှာအတော်လေးကိုသတိထားပြီးနေဖို့လိုပါတယ်လို့ပြောကြည့်ကြအောင်ဦးမင်းဦးကပြောပါလေပင်ချာဘုံကိုအသေးချာဆုံးဖြစ်အောင်အနည်းဆုံး15နှစ်လောက်အချိန်ယူပြီးအစ္စရေးကစီစဉ်ခဲ့တယ်လို့ဆိုပါလေအခုသတင်းပတ်တွင်ဟစ်ဘိုလာတပ်ဖွဲ့တွေကင်တုံးတဲ့အီလက်ထရောနစ်ကရိယာဖြစ်တဲ့ပေချာကနဲ့ဆူလိုက်ပြုံလိုက်ပေါက်ကွဲမှုဖြစ်ပေါ်အောင်ကုန်စီစီးစင်းတဲ့လမ်းကြောင်းတစ်လျှောက်စစ်စင်ရေးအကောင်အထည်ဖော်ဖို့အစ္စရေးထောက်လိုင်းဟာ15နှစ်ထက်မနည်းကြံစီစဉ်းစားခဲ့တယ်လို့အမေရိကန်ထောက်လိုင်းသတင်းရင်းမြစ်တစ်ခုက ABC News ကိုပြောပါလေလမ်းပေါ်နိုင်ငံမှာဟစ်ဘိုလာတပ်ဖွဲ့ဝင်
လက်ထဲရှိတည်င်းချက်လက်ပေးပို့တဲ့ပေကြတွေ walkie talkie စကားပြောစက်တွေနဲ့တခြားစက်ကွက်ရာတွေဟာစက်တင်ဘာ18/18ကပေါက်ကွဲမှုတွေဇက်တိုက်ဖြစ်ခဲ့ပြီးလူထောင်ချီဒဏ်ရပါတယ်ဒီဖြစ်စဉ်တွေအစ္စရေးကသူ့မှာတာဝန်ရှိကြောင်းအတိမပြုတ်လို့ညှင်းဆို့ထားခြင်းလည်းမရှိပြန်ပါဘူးအစ္စရေးထောက်လှမ်းရေးဖြစ်တဲ့ mosque ဖွဲ့ဟာပေါက်ကွဲပစ္စည်းတွေကိုဝေးထိန်စနစ်နဲ့အကြံဖန်နဲ့လုပ်ကြမှုတရားဖြစ်ကမ္ဘာမီဒီယာတွေကကြည်ကြည်ပြင်းပြင်းဖော်ပြနေပါလေဒီလိုနီလုံဟန်ကိုထောက်ပံ့ပို့ဆောင်ရေးခွင့်ဆက်တဲ့ကြားဖြတ်ခြင်းလို့ခေါ်ခဲ့ပြီးအမေရိကန်ထောက်လှမ်းရေး CIA ကတော့အပေါင်းပစ္စည်းပျက်စီးမှုအန္တရာယ်ကြောင့်အလားတူညှိနှွားတွေကိုအသုံးချဖို့တွန်းဆုတ်နေပြီလို့အမေရိကန်သတင်းရင်းမြစ်တစ်ခုကပြောပါတယ်လာဘရမာပေးကြားတဲ့ walkie talkie တွေကိုပေါက်ကွဲစေတဲ့တိုက်ခိုက်မှုတွင်တည်ဆုံးခဲ့သူတွေမှာကလေးတွေတောင်ပါသွားပါတယ်2023နိုဝင်ဘာလကတည်းကအခုပေါက်ကွဲသွားတဲ့ပေချာနဲ့တခြားဆက်ပစ္စည်းတွေထောက်ပံ့မှုဆောင်ရေးစတင်ခဲ့ကြအောင်အဆိုပါဆက်စည်နေရင်းနှီးတဲ့အရာရှိအများပြားကိုကိုးကားပြီးနယူးယောက်တိုင်းသတင်းစာကရေးသားဖော်ပြပါတယ်။လက်တလုံးမှာတော့ပေချာကိုအဓိကတင်ပို့တဲ့ပိုင်ရှင်ကတော့အမေရိကကိုထွက်ပြေးတင်ဆောင်နေတယ်လို့သိရပါတယ်။ Hezbollah တွေကိုတင်ပို့တဲ့ပေချာတွေပေါက်ကွဲမှုနဲ့ပတ်သက်ပြီးဒါနဲ့ပတ်သက်ပြီးဖြစ်နိုင်ခြေကိုထိုင်ဝမ်ကွန်မြူနတီအာဏာပိုင်တွေကစုံစမ်းစစ်ဆေးနေပါတယ်။လက်ဘရွန်ဟစ်ဘိုလာတပ်ဖွဲ့အနေနဲ့တောဆွဲနေတော့ပေါက်ွယ်ခဲ့တဲ့ပေကြတွေရဲ့မူလဇင်းမြေကိုစုံစမ်းစစ်ဆေးမှုရဲ့တစ်စိတ်တစ်ပိုင်းဖြစ်ထိုင်ဝမ်စုံစမ်းစစ်ဆေးသူတွေကတီနီယာလေးခုကိုစနေမာ9ရက်နေ့ကရှောက်ဖွေနေကြောင်းအာဏာပိုင်တွေကပြောပါတယ်။လက်ဘရွန်မှာစနေမာ18/18ရက်ကသတင်း message ပို့တဲ့ပေကြနဲ့လမ်းလျှောက်စကားပြောဆက် walkie talkie ရာနဲ့ချီပေါက်ွယ်ပြီးနောက်ဟစ်ဘိုလာတွေလက်ထဲကိုတင်းစပစ်စီတွေဘယ်နေရာကနေဘလို့ပို့ဆောင်ခဲ့လဲကြားထဲမှာဘယ်နေရာမှာကြက်ကြခဲ့လဲဘာတွေထည့်ခဲ့လဲဆိုတာကြီးကြီးမားမားမေးခွန်းထုတ်စရာဖြစ်နေပါလေပေါက်ကွဲမှုကြောင့်အလဲဆုံးလူ38ဦးသေဆုံးခဲ့ကြောင်းလက်ဘွန်ကျမရေးဝန်ကြီးဌာနကပြောပါလေထိုင်ဝမ်ရဲ့ Go Apollo ကုမ္ပဏီကထုတ်တဲ့ပေချာတွေကိုတင်ပို့ခဲ့ရမှာအစ္စရေးကကြားဖြတ်ပြီးပေါက်ကွဲစီတဲ့ပစ္စည်းတွေထည့်သွင်းပေးလိုက်ကြောင်းအမေရိကန်နဲ့တခြားအမည်မဖော်လိုတဲ့သတင်းချင်းမျိုးတွေကိုကိုးကားပြီးနယူးယောက်တိုင်းကရေးထားပါတယ်ဒါပေမဲ့ထိုင်ဝမ်အခြေစိုက် Go Apollo ကတော့အဲ့ဒီဆက်ပစ္စည်းတွေကိုထုတ်လုပ်ခဲ့တာနဲ့ပတ်သက်လို့ပြပြတော့တာညှင်းဆုခဲ့ပြီးထိုင်ဝမ်ဆိုရရှိနေတဲ့ကပေချာတွေရဲ့ဈေးမြင့်ကိုစတေမာ18ရက်နေ့ကစတင်ပြီးစုံစမ်းစစ်ဆေးခဲ့ပါတယ်တပ်သေးနှစ်ဦးကိုတွေ့ဆုံမေးမြန်းပြီးနေရာလေးခုကိုရှာဖွေဖို့စုံစမ်းစစ်ဆေးဘူရိုရဲ့မြို့သားလူကျောင်းစခန်းကိုညွှန်ကြားထားတယ်လို့တိုင်ပင်မှာရှိတဲ့အစိုးရရှိနေရောကထုတ်ပြန်ပါတယ်ရှာဖွေတဲ့တင်ညာတွေဒါမှမဟုတ်လူပုဂ္ဂိုလ်တွေကိုခေါ်ယူစစ်ဆေးမေးမြန်းတဲ့နေရာကိုထုတ်ဖော်ဖို့တော့ညှင်းဆန်ထားပါတယ်။သက်ဆိုင်ရာဆော်ရဆာတွေနဲ့ချက်လက်တွေပေးရမှာသူတို့တွေပြူပေါင်းဆောင်ရွက်ခင်ပါတယ်လို့ဆိုပါတယ်။စတေမာ18အစောပိုင်းကကိုအပ်ပိုလ်ကုမ္ပဏီကြီးကအခင်းဖြစ်ပွားခဲ့တဲ့ပေးကြတဲ့ဟာထိုင်ဝမ်မှာရာနှုန်းပြည့်ထလို့တာမဟုတ်ဘူးလို့ပြောပါတယ်။စတေမာ18မှာကိုအပ်ပိုလ်ဟာသူ့ရဲ့မိဖက်ဖြစ်တဲ့ဟန်ဂေရီဘူဒါပတ်မြို့အခြေဆိုင် BAC Consulting KFT ကုမ္ပဏီကိုလည်းညှို့ထိုးခဲ့ပါတယ်။ဟန်ဂရီကုမ္ပဏီဖြစ်တဲ့ BAC ကိုသူ့ရဲ့ကုမ္ပဏီစိတ်အသုံးပြုခွင့်ပေးထားကြောင်း Go Apollo ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သတင်းမီဒီယာတွေဖော်ပြခဲ့တဲ့ပေချာမော်ဒယ်ကို BAC မှထုတ်လို့ရောင်းချခြင်းဖြစ်ကြောင်း Go Apollo ကထပ်လောင်းပြောပါတယ်။ဒါပေမဲ့ BAC ကဟန်ဂရီနိုင်ငံထဲမှာထုတ်လို့တာမရှိဘူး။ဒါမှမဟုတ်လုပ်ငန်းလေပတဲ့နေရာမရှိတဲ့ကုန်သွယ်ရေးကြားခံတာဖြစ်တယ်လို့ဟန်ဂရီဆိုရကပြန်ပြောပါတယ်။ပေါ်ဝင်မှုဖြစ်ခဲ့တဲ့ပေချာတွေရဲ့လိုဝဆန်ကျင်မှာဘူဂေရီးယားကိုလည်းပြန်သွားပါတယ်။အခုကဘူဂေရီးယားအနာဘာနီဟာလည်းဆိုဖီယာမြို့တော်ခြေဆိုင်ကုမ္ပဏီတစ်ခုရဲ့ပေချာတင်မှုရောင်းချမှုမှာဖြစ်နိုင်ခြေရှိတဲ့ပေါ်ဝင်ပတ်သက်မှုကိုလေးလာရှာဖွေနေတယ်လို့သိရပါတယ်။တရုတ်နဲ့တင်မာမှုပါဝင်ရေပိုင်နဲ့လုံခြုံရေးကိစ္စဂျိုးကနေနဲ့ကော့ဖွဲ့နိုင်ငံကောင်ဆောင်တွေဆွေးနွေးမယ်လို့သိရပါတယ်။အာရှကုမ္ပဏီအတွက်ကူးသန်းသွားလာမှုများပြားတဲ့ရေပြင်ပေါ်တင်မာမှုတွေထိဆုံးကနေကြီးထွားလာချိန်မှာပဲအမေရိကန်သမ္မတဂျိုးဘိုင်ဒန်ဟာသူ့လက်ချက်သမ္မတတန်လာပိုင်းတွင်တရုတ်ကိုတံပြန်မှုတန်မှန်ရေးရတွန်းအားပေးဖို့ဩစတြေးလျအိန္ဒိယဂျပန်တို့မှခေါင်းဆောင်တွေနဲ့သူ့ဇာတိမိဒန်လာဝဲမြို့မှာတွေ့ဆုံမှာဖြစ်ပါတယ်။စတေမာ20မိနစ်ကဒန်လာဝဲမြို့ဝဲမီတန်မြို့မှာကျင်းပတယ်။အဲ့ဒီကွက်လေးနိုင်ငံခေါင်းဆောင်တွေထိပ်သီးစည်းဝေးမတိုင်ခင်ဂျိုးဘိုင်ဒန်ဟာတောင်တရုတ်ပင်လယ်တွင်ငင်းပွားနေတဲ့ရေပိုင်နဲ့ကိစ္စအတွက်ပေကျင်းနဲ့အိန္ဒိယနိုင်ငံတွေကြားမကြည်လင်မှုတွေကိုခေါင်းဆောင်အသီးသီးနဲ့တွေ့ဆုံရင်ချပြဆွေးနွေးမယ်လို့ညွှန်လင်းရပါတယ်။အခုဆွေးနွေးမဲ့ Quad ထိပ်သီးအစည်းအဝေးမှာအိန္ဒိယသမုဒ္ဒရာအတွင်းလုံခြုံရေးပူးပေါင်းဆောင်ရွက်မှုအရှိန်မြှင့်တင်ဖို့ Indo-Pacific လယ်ရေပြင်မှာတရားမဝင်ငါးဖန်သင်္ဘောတွေကိုခြေရခံရေးယူဖို့ပါဝင်ပါတယ်။ဂျိုးဘိုင်ဒန်ဟာလာမယ့်နိုဝင်ဘာ5ရက်ရွေးကောက်ပွဲပြီးတဲ့အခါအင်ဖီရိုကိုလက်ရှိဒုသမ္မတကမလာဟာရစ်
Tomaho, Republic at the Malo Donald Trenton, Tamra Yadu, Nendagua, Lo Ebu, Season Tamale. Joe Bane, Imperoma, Liame Jaha, Tala, Jove, Jamanore, the unit Titan is in a Chingamule, Joe Banega, Tu Yadu Tadanishan, Flame, Piloni Bani, Kumrega, Austria, Indiana, Japan, Puesitare. Quad Lenanga Puesima, Jovane Yetamra, Yadu Kala Train, Kaba Yi Dema Muri, Palau, Tainta, Nangele Sura, Migun Tosia Pipari. The chain demo at Jopina, Imperial Notamra Lete, Loeyama, Pidlo, Japan Ujijo Fumio Kishida Gale, Kusade Mana Drain, Yaruma Simbi Yabo Shibari, Fumio Kishida, America, a cool keys in her, 2 years keys in the Pipari. A good Jemame quite teddy Sima, Jemma Ilundi, Kinsa Kudamu Nipinane, a chicken saw Saya Simani, Ted Twin Sundimelo, Pioli Ajang Tiabari, Tapia, Arima, Russia, Ukraine, J, Kesare Gule, Ted Twin Sundimap Shibido, Israel Kisan Nepatavile Pioso Tomelo Tiabari. Lebron Pogo Muma, Israel, Leton Piamelo, Hisbula, Kono, Akripubari, Lebron Ma, Jumas, the Dutch, Sat Yanechi, Pogo Mupide. Let on Piamelo, Hisbula Gonga, Hasne, Sri Lanka, Gripipari. D. Takamido, Hisbula decade, Mari Bow, Ludos, the Kono, Divi, Dono, Jotan Yamari. Taha Israel, Mosa, Tona, Lichelo, Lebnova, Susuet Havari. Sado is that they were bold on Pauque, Takamua, Napaja, and the Omi, and Opecho, light up Pibi. Taha Israel got Sitchin Yare Balu, Hisbula Gonga, up your body. We are tired of Pitan, Pian B. Melo, so body. Sado is that they will never view Lami Israel Tonaiga, Bolton Kedelo, so sweet Havani, Tisa, the Taiwan Company, Madison PV May. Lever on the Yong Chachim Hobe, Hungary Gomit Huga, Charing and Wanga, everybody. Gaza Sabama, Hamas to talk and his Bulla in the Israel that came on, Sadala Jamila, we do Yachi de Songa, Nazari the Malu Downeshi, Ome in Mepikavi, Sibu Pilama was sweet, but Huliga meant anybody. Sibu Pilama was so in the Ganes who made the Gate again, Leshima, let Sibu Pinidava. His Molanibagan is Rebagan, who now began a video, Doji Boyanachi, Pierre Kamude, Satin located Lutti Yamari, a pianist of the Israel, his Molani, a Pipati Alongo, we out a Kakere Lutti Yamari, Tajo Sieti Mahuga, a means old chin in my Yoshinibari, the Geno Dati, Beja Giza, Bejari Pogumu Pinde a chinego, Machina Musuino, Sibuha, Ditamukapo, Mobido, Chitwabo Shibari, the laws and Lebramashi, his Molan, who is regarded later on in Dakakabi. Donji launched a yard on a who pierced the Lusubari. Israel in his bull are more sister, said a third satin below. Israel got away with the rock killing of your body. Let's see, pinned a pretty big cow. Taika Moody, Napaloni, the trade thing of American Epidemic, what I don't have. Teacher then a padalukula lo join consumer, see will of Obama, Lemon Chisa his bull aha. Gaza Sibwe Satimino, Hamas go talk and jaw, D. Limpioso get up Chipari. Indiana, no Pingala Pinema, Yijihu to say Poucha to the go Pine Ujijoga Pitin, Havari. Sentimentally Poucha be ye the assumption to the champion, Yiji Yishamu, Jet Pisside, Indiana, Pine de Kuma, Anna Panigo, Indiana, she by Ma, Titan, Langay the Male Pier, Pine Ujijole Pite, Mama Dabanachiga, Pitin with Pambari. Now, Pingla Pine Dega, G. G. Gerajo, Luna Sachau, they be nothing quello. Peluya, Shipyan Kayabino, Lilo, Pitting in a Pibari. Joda Langa, Tolan a Pidurid Emma, now Pingla Pine, she did that canigo. Peluya, go Kaduri in a case eight mariga, Shipyan in a Duyabari. Ari Pine Dega, Jiva Duyama, she get Suya say on Tayone, Longa, she name your Kabari. Now Pingla Pine, Ujijo, Mama Dumna Jiga. Did the name back to me, Luna Sachau, this on me, not a Luna thing queha. Nay, any so happy, Belo Yama, Kulon Kaya, they look the name of the book, your body. Deep pissing at Patalo, two pin and a tissany day. Sarakana pine, Anna Baiha, say ye tain the gobble, Malu Abbe Punchalabi. Do yet not Pingla pine de Bushi, Jizik at your mama, Dabanachiga, Susebari. Dee ye chimuha, do load a ye chimuvalo, Tumaga Pyogabi, don't let any net. Sarah Canapi never done a latonia chape book made big ebane. Sarah Canapi ne mat down she today. Anaya new bonko, Master Supri Yugaro. Mimino binema, said many ye pochabi, shorter than Nimarva. The child reaches the Amashi Bulu Piovane, down about the Vidilu Piovagaro, we can like the bome yavane. She was the turning high, said if you see me. Pin and the Kulu, go ye jime. Ah, Judy Amashiro, Lutuapiovane. General Suya, Sarah Canama she day.
ပြည်သူတွေရဲ့အကျိုးစီးပွားကိုတဘာဝအတိုင်းကောက်ွယ်ပေးတော့မှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့တော့အားလို့ပြောပါတယ်။ဘူရသမုယောင်းနေလာပြီးတော့စတေမ20ရက်နေ့မှာတော့ရေထုတ်လို့မှုယောင်းနေသွားကြောင်းလည်းအဲ့ဒီပြည်နယ်တွေကိုဖျက်ဆီးစီးစင်နေတဲ့ဓမောတာမြေကြောင်းလျှောက်မှာရှိတဲ့ဆယ်တွေကိုစီမံခန့်ခွဲတဲ့ကော်ပိုရေးရှင်းကပြောပါတယ်။